အဲအခုတခါမှာတော့ဂီတစာစုကိုရဲအောင်ခေါ်ဆောင်သွားမယ်တီရာတောင်ကန်းကြီးကိုလိုက်ပါသွားကြည့်ကြမယ်လို့စိတ်ကူးမိပါတယ်ကုန်းမောင်ခေတ်ကထင်ရှားကြော်ကြားခဲ့တဲ့ရမုံနာပတ်ပြိုးတွေကစီးကြစိတ်ဝင်လာတဲ့စာသားလေးတွေကိုအခြေခံပြီးရွှေဟင်းသာမောင်နှံတို့လိုတူးဆုံတွဲချစ်ပွဲဝင်ကြမယ်ဇုံတွေတချင်းလေးကိုအခုနားဆင်ကြရမှာပါအစိုးရကြီးကိုမင်းအောင်နဲ့တန်တမ်းမီတို့တီဆူထားတဲ့တီရာကျောမှာတချင်းပါရှင်ရှင်မနာတီရာကျောမြေသာဆိုကိုရဲအောင်သို့မဟုတ်တယောပညာရှင်ကြီးဥတီဘိုးရဲ့အမှုပညာဂီတစာမျက်နှာတွေကတော့ဂီတကောင်းငင်ပြမှာအခုထိလှပစေတောက်ပစေတလက်လက်ဖြစ်စေပါ